မော်ဆန်နဲ့ခရမ်းတီပင်ရုဏကံမြေရှိတဲ့ရွာဒီရွာမှာရာဂျူးနာမည်ရှိတဲ့တမလေးတယောက်ရှိပါတယ်သူကလဲရီကိုထွင်ရပြီးတော့အသက်မွေးမ်းကြောင်းပြုနေတဲ့သူတယောက်ပါဒီလိုနဲ့ပဲရာဂျူးနဲ့သူမိမအာရှာကလဲအလုပ်တွေလုပ်နေကြတာပါမိမရေငါရဲ့လဲကိုတော့ထွင်ရလို့ပြီးသွားပြီဒါပေမဲ့ငါတို့အာရုကိုဘလို့စိုက်ကြမလဲအစိတ်မျိုးစေ့တွေရဲ့ဈေးကအရောက်အများတာကြောင့်ငါမှအာရာတွေဝယ်ဖို့ပတ်စံမရှိဘူးရှင်တထေးတယောက်စီကနေပတ်စံလေးချေးလိုက်ပါလားနှစ်လအတွင်းအာလူတွေရလာပြီဆိုရင်အဲ့ဒါကိုရောက်ပြီးတော့ကျမတို့အကျွေးပေးဆက်လိုက်ကြမယ်လေဒါပေမဲ့မိမရဲ့မိနစ်ကတော့ပတ်စံနေပေးဖို့ကြံပါသေးတယ်အဲ့တော့ဘဲမျက်နှာနဲ့ငါကထပ်ပြီးတော့သွားရှိရပါမလဲကိုရဲ့ဘာမှမဖြစ်ပါဘူးသွားပြီးတော့မကြည့်လိုက်စမ်းပါဒီနေ့ပတ်စံကိုလည်းဆက်ပါမယ်မိနစ်ကပတ်စံကိုလည်းရအောင်ဆက်ပါမယ်ဆိုပြီးတော့ဂရီလဲပေးခဲ့ပါနော်နောက်နေ့မှာတော့ရာဂျူဟာတထေးစီကိုသွားပြီးတော့ပြောပါတယ်တထေးရဲ့ကျွန်တော်အာလူမျိုးစိလေးဝယ်ဖို့အတွက်ပတ်စံလို့လို့ပါကျွန်တော်ကိုပတ်စံလေးချေးပစ်လို့ရမလားနှစ်လလောက်နေရင်ကျွန်တော်ရဲ့အာလူတွေလည်းရလာရင်ချက်ချင်းပဲပြန်ရောက်ပြီးတော့အကျွေးပြဆက်ပါမယ်မင်းမနစ်ကလည်းဒီစကားပဲပြောတော့တာလေပြီးတော့မင်းစိတ်ထားရတွေကပိုးကြိုက်သွားလို့ဆိုပြီးတော့မင်းငါကိုပတ်စံမဆက်ခဲ့ဘူးလေအဲ့ဒီတော့ငါကဘာလို့မင်းကိုထက်ချေးရမှာလဲမင်းဒီလေလှုပ်လှုပ်တာကမင်းနဲ့မရပါဘူးဒါကြောင့်မင်းအလုပ်လုပ်ချင်နေဆိုရင်ငါ့ရဲ့လဲရီမှာလာလို့ပြီးကြရင်နေ့ကစားယူပြီးတော့ပြန်သွားရာဂျူးကစိတ်ညစ်ပြီးသူ့အိမ်ပြန်ရောက်လာပြီးတော့သူ့တထေးနဲ့ပြောခဲ့တဲ့မြတ်စကားအလုံးကိုသူ့မိမကိုပြန်ပြောလိုက်ပါတယ်ဒါဆိုရင်ကျမတို့ကဒီနေ့ဘာမှမဆိုင်တော့ဘူးလားကျမတို့အလုပ်ဆိုင်မဲ့အစားတခြားအသီးတွေကိုရောပြောင်းခိုက်လို့မရဘူးလားဈေးလက်တက်တာပြီးတော့အများကြီးဖြစ်ထွက်မဲ့အစီမျိုးစီမျိုးကိုစိုက်ရင်ကောမကောင်းဘူးလားဒါပေမဲ့မိမရဲ့ဘယ်မျိုးစိတ်ကိုပဲဝယ်ပတ်စံရှိမှပဲဝယ်လို့ရမှာလေအခုတော့ငါစီမှာပတ်စံတပြားမှမရှိဘူးဒီနှစ်တော့တထည့်ရလဲမှာပဲတွားပြီးတော့အလုပ်လုပ်လိုက်ရင်ကောင်းမလားအဲ့ဒါလုပ်ရင်ပတ်စံတော်နည်းနည်းပပရအောင်ပါလေကောင်းပါပြီကိုကောင်းနေထင်တာပဲဆက်လုပ်ပါနောက်နေ့ကစားပြီးတော့ရာဂျူးဟာတထည့်လဲမှာအလုပ်သွားလုပ်ပါတယ်ဒီရက်ထဲမှာတော့အာရှာဟာသူ့အမေကိုတွားလဲပါတယ်တမီးဘလို့လဲအားလုံးအဆင်ပြေတယ်မလားတမတ်ကောမလာဘူးလားအမေရဲ့သူကအလုပ်တွားတယ်တမီးကအမေနဲ့တွေ့ချင်းလို့ဒီကိုရောက်လာတာပါကောင်းပါပြီတမီးရဲ့တမီးအမေစီကိုလာတာအရင်ကကောင်းပါတယ်အမေရမ်းပြောပါတယ်ပြီးတော့လေအမေဒီနေ့ခရင်ဒီဟင်းချက်ထားတယ်စားကြည့်ပါအောင်တမီးရဲ့ဘလို့နေလဲအာရှာရဲ့အမေကသူ့ကိုထမင်းစားဖို့အတွက်ထမင်းကူပေးပါတယ်အာရှာကခရင်ဒီဟင်းနဲ့ထမင်းနဲ့စားပြီးရဲ့နောက်မှာတော့ပြောပါတယ်အမေဒီခရင်ဒီဟင်းကအရင်ကစားလို့ကောင်းတာပဲအမေခရင်ဒီတွေဘယ်ဈေးကဝယ်လာတာလဲအမေဈေးကဝယ်လာတာမဟုတ်ပါဘူးအမေအိမ်ကြီးကခြံသားမှာလေခရင်ဒီပင်နှစ်ပင်တည်နေတာအဲ့ဒါနဲ့အမေကရှင်ဟင်းချက်လိုက်တာပြီးတော့လေအဲ့ဒီကန်ဒီမှာမျိုးစိတွေကလည်းအများကြီးပဲအမေဆိုရင်အဲ့ဒီမျိုးစိတွေကိုတိတိကျကျလေးအချောက်လန်းပြီးတော့တင်ထားတာအမေရဲ့တမီးကိုအဲ့ဒီမျိုးစိလေးတွေပေးပါလားတမီးရဲ့အိမ်မှာကန်ဒီပင်တွေစိုက်ရှင်လို့ပါအာရှရဲ့အမေကအာရှကိုကန်ဒီမျိုးစိတွေပေးလိုက်ပါတယ်အာရှကအိမ်ရောက်လာပြီးတော့သူ့ရဲ့လက်ထဲမှာကန်ဒီပင်တွေကိုစိုက်လိုက်ပါတယ်တကယ်လို့ဒီကန်ဒီပင်တွေကကောင်းကောင်းမွန်မွန်နဲ့ကြီးထွားလာရင်ငါတို့ရဲ့ဒုက္ခတွေအလုံးကင်းသွားတော့မှာပါအာရှလည်းအိမ်ပြန်ရောက်လာပြီးတော့ညနေရောက်တဲ့အချိန်မှာရာဂျူးလည်းလုကနေပြန်လာခဲ့ပါတယ်။မိမရေငါဒီနေ့အရင်ပင်ပန်းနေပါပြီ။ငါ့ကိုညစာလေးခူးပေးပါဦး။အဲ့ဒါနဲ့ရာဂျူးနဲ့အာရှတို့ကညစာစားပြီးတော့အိပ်သွားကြပါတယ်။နောက်နေ့မနက်မှာတော့အာရှကလေကင်းနဲ့ဥသွားကြည့်တော့ခရမ်းသီးမျိုးစိလေးတွေကအညောင်လေးတွေထွက်နေပါပြီ။ဟဲ့ကောင်းလိုက်တာ။မျိုးစိတွေကအရင်ကကောင်းတာပဲ။အဲ့ဒါနဲ့အာရှကအပင်တွေအလုံးကိုရေလောင်းပေးလိုက်ပါတယ်။ဒီလိုနဲ့ပဲရက်နှင်းငယ်ကြသွားခဲ့ပါတယ်။ငါလည်းကင်းနေငါရဲ့ခင်းဒီပင်တွေကိုတွားကြည့်လိုက်ပါဦးမယ်။ငါလည်းအလုပ်တွေမအားတာနဲ့အပင်တွေကိုတွားမကြည့်ရတာ၄ရက်လောက်ရှိနေပြီ။ဟာကောင်းလိုက်တာကွာ။ဒီခင်းဒီပင်တွေကခဏအတွင်းမှာအရင်ကကြီးလာပြီပဲ။ကြည့်ပါဦး။ခင်းဒီတီးဖို့အတွက်အပွင့်လေးတွေလည်းပွင့်နေပြီ။ကိုကလည်းဒီအပင်တွေကိုတွေ့ရင်အတော်လေးကိုဝမ်းသာမိပါပါ။ညနေရောက်တော့အာရှကရာဂျူးကိုပြောတယ်။ကိုရဲ့မနေ့ပြန်ကစားပြီးတော့ကိုလုံးမစင်ဘူးလို့တထည့်ကိုပြောလိုက်တော့။ဘာအာရှနင်ဘာတွေပြောနေရလဲ။နင်ယူနေပြီလား။ငါတို့အခုစားနေတာကတထဲစီမှာအလုတ်သွားလို့ရတဲ့ပတ်စံကနေစားနေတာအခုချိန်မှာအလုတ်သွားမလို့ရင်ငါတို့ကစားကြမလဲကိုရဲကျမကရှင်းအပက်ကလောက်ကလေခင်းဒီမျိုးစိတွေစိုက်ထားတာအခုတော့အဲ့ခင်းဒီတွေကကြီးလာပြီအပွင့်တွေလည်းပွင့်နေပြီနောက်ကျရင်ခင်းဒီတွေလည်းတိလာတော့မှအဲ့ဒါကိုခုပြီးတော့ကျမတို့ဈေးထဲမှာတွားရောက်ကြမလဲဟုတ်လားမိမရဲ့အဲ့ဒီအပင်တွေဒါခင်းဒီတွေတိလာမယ်ဆိုရင်ငါတို့အတွက်အရန်ကိုကောင်းသွားမှာဒီနေ့မှာဆိုရင်ဟင်းဒီဟိရဲ့ဈေးတွေကလည်းအရန်ကိုကြီးနေတော့လေငါတို့ရဲ့ဒုက္ခတွေအလုံးပြီးသွားတော့မှာနောက်နေ့မှာအာရှာနဲ့ရာဂျူးကလေကင်းနဲ့ဥသွားကြည့်တော့မိမနင်ပြောတော့နောက်တစ်ပတ်လောက်မှခင်းဒီတွေတီးမှာဆိုအခုကြည့်ပါအောင်အပင်တွေမှာခင်းဒီတွေတီးနေတာပဲဟဲ့ဟုတ်လိုက်တာကျမမနေ့ကကြီးတော့ကတော့အပွင့်တွေပဲရှိသေးတာ
အခုတော့ candy တွေရောင်းသိနေပြီဒါဆိုရင်တော့ဒီ candy ပင်တွေကတမန် candy ပင်တွေတော့မဟုတ်တော့ဘူးဒါကမှောက်ဆန်းတဲ့ candy ပင်ပဲဒါကြောင့်ကိုအဲ့ဒီ candy တွေကအရင်လဲအပေါက်မြန်သလိုအရင်လဲအသီးမြန်နေဟုတ်မဲမိမရဲ့မင်းပြောတာမှန်လေရာဂျူးရဲ့လက်ကင်းက candy တွေနဲ့ပြင်နေတာပါဒါဆိုရင်ငါတို့ဒီနေ့ပဲဒီ candy တွေကိုခူပြီးတော့ဈေးထဲမှာသွားရောက်ကြမယ်သူတို့က candy နှစ်ချင်းလောက်ရသွားတော့မိမဒါဆိုရင်မင်းပြန်လိုက်တော့ငါဒီ candy တွေကိုဈေးထဲမှာပဲတွားရောက်လိုက်အောင်မယ်အကိုကြီး candy တွေယူလာတာလားကျွန်တော်တပိတ်တာကို250ပေးနိုင်တယ်ဟုတ်လားအကိုကျွန်တော်ဒီမှာနှစ်ချင်းအောင်ယူလာတာဟုတ်ပါပြီဒီတလော candy တွေကအယောင်ကိုရောင်းကောင်းတယ်ပြီးတော့အကိုရဲ့ candy တွေကလက်ဆက်နေတာပဲကျွန်တော်အကုန်ယူပါမယ်ကျွန်တော် candy ပင်တွေစိုက်ထားတာနောက်နေ့ကနေစပြီးတော့နေတိုင်းလိုလို candy တွေလာရောက်ပါမယ်။ Raju ဟာပဆက်ယူပြီးတော့အင်ကိုပျော်ပျော်နဲ့ပြန်လာခဲ့ပါတယ်။ရွာကလူတွေကလည်း Raju ရဲ့ candy ပင်ကိုကြည့်ပြီးတော့အံ့ဩနေခဲ့ပါတယ်။ကြည့်ပါဦး။ Raju ရဲ့လက်ကင်းထဲမှာ candy တွေအပြည့်ပဲ။ငါတော့နောက်ဆိုရင် Raju စီကပဲ candy မျိုးစေ့တွေဝယ်ပြီးတော့အာလူမစိုက်ပဲ candy ပဲစိုက်တော့မှာ။ဟုတ်တယ်အကို။အာလူမျိုးစေ့တွေကအရန်ကိုဈေးကြီးတော့လေ။ Raju စီကပဲ candy မျိုးစေ့တွေယူပြီးတော့ candy ပဲရောင်းတော့မယ်။ရောက်ပါမိမရဲ့ဒီနေ့ရောင်းရတာ1500တောင်းနင့်ကြောင့်တော့ငါအရန်ကိုကန်ကောင်းလာပြီရောင်းမှရှိတဲ့လူတွေကလည်းဒီခန်းဒီအကြောင်းပဲပြောနေကြတာ